နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကျင်တဲ့တမရဥဝင်းမြင့်ကိုစုပူစရန်လှုံ့ဆော်မှုကိုဗစ်စီကံဖောက်ဖျက်မှုနှစ်ခုနဲ့အလုတ်ကျန်းတဲ့ထောင်ဒဏ်၄နှစ်စီကြခံစေဖို့ဒီကနေ့အမိန့်ချမှတ်လိုက်ပါတယ်။စပူတီမြို့နယ်တရားသူကြီးဥမမောင်လွင်ကနေပြည်တော်ကောင်စီဝင်းတွင်းရှိတီးတန့်တရားခွင်မှာဒီကနေ့အမိန့်ချလိုက်တာပါ။လူလူရွေးချယ်ထားတဲ့အရက်သားဆိုးရွားကိုဖျောက်ချပြီးစစ်တကအာဏာသိမ်းလိုက်တဲ့နောက်ဆယ်လကျော်မှာနိုင်ငံတော်ကြီးကဲနှစ်ဦးကိုအခုလိုစစ်ကောင်စီကပထမဆုံးအကြိမ်ပြစ်ဒဏ်ချတာလည်းဖြစ်ပါတယ်။ဖန်ခင်ရပြီးမှမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ကထုတ်ပြန်တဲ့စစ်ကောင်စီတရားမဝင်ကြောင်းစာနှဆောင်ကိုအကြောင်းပြုပြီးရာဇသက်ကြီးဥပဒေပုံမှန်905ခါဝင်းနဲ့အမြင့်ဆုံးချမှတ်နိုင်တဲ့ထောင်ဒဏ်2နှစ်ကိုဗစ်ကာလအတွင်းမဲဆွယ်ရင်နှန်းကြိုဆိုမှုနဲ့3နှစ်ထိချနိုင်တဲ့တဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာပုံမှန်25နဲ့2နှစ်တရားစီချမှတ်ခံရတာဖြစ်ပါတယ်။ဒါပေမဲ့အသက်86နှစ်အရွယ်ရှိဒေါအောင်ဆန်းစုကျင်နဲ့အသက်80အရွယ်ရှိဥဝင်းမြင့်ကိုဘယ်နေရာမှာထားမလဲဆိုတာကိုဒီကနေ့မွန်းလွဲတနာရီအထိအတိမပြုတ်နိုင်သေးဘူးလို့တရားရုံးနဲ့နှိစက်သူတဦးကပြောပါတယ်တရားရုံးနဲ့ရက်တက်ဖွဲ့လှုပ်ထုံးလုံနီအရအချင်းထောင်ကိုမပို့ဘဲတီးတန့်ချုံနောင်နိုင်တဲ့နီလန်းရှိကြောင်းနဲ့ကြံမှုတွေရှိနေသေးလို့ထောင်ကိုပို့မှာမဟုတ်သေးဘူးလို့ယူဆကြောင်းအဆိုပါတရားရုံးနဲ့နှိစက်သူကပြောပါတယ်အာနာရှင်ဟောင်းဗိုလ်ချုပ်မူကြီးတန်းရွှေလက်ထက်2009ခုနှစ်အတွင်းကဒေါ်ဆန်းစုကြည်ကိုပြစ်ဒဏ်တဝက်ကိုဆိုင်းငံ့ထောင်ဒဏ်သတ်မှတ်ပြီးကြံတဝက်ကိုရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းရှိနေအိမ်မှာပဲပြစ်ဒဏ်ကြခံရပါတယ်လက်ရှိမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တာဝန်ထမ်းဆောင်စဉ်ကလေးကနေမှာအတူရှိနေတဲ့အခြား၈ဦးနဲ့ဒေါ်ဆန်းစုကြည်ကိုနေပြည်တော်ရှိအတီမပြုတ်နိုင်တဲ့တနေရာမှာစစ်ကောင်စီကဖမ်းဆီးထားပါတယ်။ဒါပေမဲ့သမရဦးဝင်းမြင့်ကတော့ဗမာဘလူအနေထိုင်ရတယ်ဆိုတာကိုမသိရပါဘူး။ဒီကနေ့တရားရုံးချင်းတွင်ပုံမှန်905ခါဝေးမှုမှာဒေါ်ဆန်းစုကြည်ဦးဝင်းမြင့်တို့နဲ့အတူပူးတွဲရင်ဆိုင်ရပြီးထောင်ဒဏ်2နှစ်ချခံရတဲ့နေပြည်တော်မြို့တော်ဝန်ဒေါက်တာမြို့အောင်တို့၃စလုံးကျမ်းမာစွာနဲ့တည်တည်ငြိမ်ငြိမ်ရှိနေတယ်လို့တရားရုံးနဲ့နှိစက်သူကပြောပါတယ်။ဒေါ်ဆန်းစုကြည်ကိုစစ်ကောင်စီကပြစ်ဒဏ်ကြီးလေးတဲ့အာဂရိဆိုင်ရာဆွဆွဲချက်တွေအပါအဝင်စုစုပေါင်းအမှုဆက်နှက်မှုနဲ့တရားစွဲဆိုထားပြီး NLD ကအပြတ်အသတ်ထပ်မံအနိုင်ရခဲ့တဲ့2020ရွေးကောက်ပွဲမှာမဲမတမာမှုလုပ်တယ်လို့ဆိုပြီးအမှုဖွင့်မယ်လို့လည်းကြေညာထားပါသေးတယ်။တမရဦးဝင်းမြင့်ကိုလည်းတဘာဝဘေးအန္တရာယ်ကြရောက်ရင်အသုံးပြုဖို့နှားရမ်းဝယ်ယူတဲ့ရဟတ်ရင်ကိစ္စနဲ့အာဂရိမှုမဲမတမာမှုတွေနဲ့စစ်ကောင်စီကဆွဆွဲထားပါတယ်။ NLD ရဲ့ဗဟိုလုံမှုဆောင်ကော်မတီခေါင်းဆောင်ဦးအောင်ကြည်ညွန့်ကတော့စစ်ကောင်စီရဲ့ဒီလုပ်ရက်တွေဟာပြည်ရင်းပြည်ပထောက်ခံမှုအမှန်တကယ်ရထားတဲ့နိုင်ငံခေါင်းဆောင်တွေကိုအကြောင်းမဲ့အပြစ်တင်နေတာသာဖြစ်တယ်လို့ပြောပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG ရဲ့တရားရေးဝင်ကြီးဦးသိန်းဦးကလည်းစစ်တပ်ရဲ့အပြုမှုတွေဟာသူတို့ရဲ့မတရားမှုတွေကိုဖုံးကွယ်ဖို့အသက်သက်သာဖြစ်တယ်လို့ဆိုပါတယ်။ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီကအမြင့်ဆုံးပြစ်ဒဏ်တွေချမှတ်မယ်ဆိုရင်လက်ရှိဆွဆွဲခံထားရတဲ့အမှုဆက်နှက်မှုရဲ့အမြင့်ဆုံးပြစ်ဒဏ်စုစုပေါင်းကာလဟာ116နှစ်အထိရှိနေပါတယ်ခင်ဗျာ။